အားလုံးပဲမင်္ဂလာပါခင်ဗျာအခုရောက်ရှိလာတဲ့နေရာတော့တာပရုံဆိုတဲ့ဘုရားကျောင်းတော်ပဲဖြစ်ပါတယ်တာပရုံကျောင်းဘုရားကျောင်းတော်ဟာအန်ကောဝက်အန်ကာအေရီယာထဲမှာရှိတဲ့ဘုရားကျောင်းနေထဲမှာသူကတမူထူးခြားတဲ့ဘုရားကျောင်းတစ်ခုပါတာပရုံဘုရားကျောင်းအကြောင်းကိုပြောမယ်ဆိုရင်ပြင်တော့တာပရုံဘုရားကျောင်းကို1181ခုနှစ်ကနေပြီးတော့1218ခုနှစ်အထိခမာအင်ပါယာကိုအုပ်စိုးခဲ့တဲ့ဘုရင်ကြာရာဗာမန်ခေါနစ်ကနေပြီးတော့တည်ဆောက်ခဲ့တာပါ။ကျောင်းတော်ကိုမဟာယာနဗုဒ္ဓဘာသာဘုန်းကြီးကျောင်းနဲ့ပညာရေးဆိုင်ရာအဆောက်အအုံအသုံးပြုခဲ့ပြီးတော့12ရာစုနောင်ပိုင်းကနေပြီးတော့13ရာစုအစောပိုင်းကာလများအထိကိုစောက်လုပ်ခဲ့တယ်လို့ဆိုကြပါတယ်။အဲဒီကျောင်းတော်ကိုစောက်လုပ်ရခြင်းရဲ့ရည်ရွယ်ချက်ကတော့ဘုရင်ကြာရာဗာမန်ခေါနစ်ကမေတော့အားရည်စူးပြီးတော့တက်ဝင်ယုံကြည်တဲ့ဘာသာရေးမှာကြီးစွာသောကြီးမြောက်ခြင်းနဲ့လှူဒန်းခဲ့တယ်လို့ဆိုကြပါတယ်။ဘုရားကျောင်းတော်ကိုလက်ရမြောက်လာတဲ့ကျောက်ထွင်းရုပ်တွေနေရက်ဖောင်းကြွပပူးရုပ်တွေလက်ရာရင်းနဲ့တိဆောက်ထားပြီးတော့စနစ်ကျလာတဲ့အခန်းဆောင်တွေနဲ့တတိုင်းနေဇင်းညံနေနဲ့ဖွဲ့စည်းကြပါတယ တာပရုံဘုရားကျောင်းရဲ့အရွယ်စားဟာခန့်မှန်းညီအားဖြင့်39ဟက်တာ66ဧကကျယ်ဝန်းတယ်လို့ဆိုပါတယ်။ထိုဧရိယာအတွင်းအကျယ်ဝန်းမှာအန်ကောဝိတ်ဘုရားကျောင်းတို့အန်ကောတုံတို့ကဲ့သို့ဘုရားကျောင်းကြီးတွေနှိုင်းရှင်နေတာတာပရုံဘုရားကျောင်းကတင်းငယ်တယ်လို့ဆိုရပါမယ်နော်။ဘုရားကျောင်းကကာလကြာရှည်စွာတဘာဝတရားရဲ့ရင်ခွင်မှာအိမ်မောကြနေခဲ့တာကြောင့်ဘုရားကျောင်းကြီးရဲ့အချို့နေရာအတော်များများများဟာပြိုပြက်ယူရင်းနေပြီးတော့တချို့ဆိုရင်တပင်ကြီးတွေရဲ့အမြင့်ပင်စီတွေထိုးပေါက်ထားတဲ့တဘာဝတထံအစင်းနေနဲ့တွေ့ရပါမယ်။ဒါ ਉਹ ပဲဘုရားကျောင်းကြီးရဲ့ဆွဲဆောင်နိုင်ဆုံးအကြောင်းချင်းကြရဖြစ်လာပြီးတော့ခရီးသွားတွေအထူးလည်ပတ်တဲ့နေရာတစ်ခုဖြစ်လာပါတယ်။အထူးသဖြင့်ဘုရားကျောင်းကြီးကိုခြုံငုံထိုးထွင်းနေတဲ့တပင်ကြီးရဲ့အမြင့်တွေဟာတနည်းတပုံအပြင်ကဘာလက်ခရီးသွားတွေကိုဆွဲဆောင်နိုင်လာပါတယ်။ထိုအရှိတရားကြောင့်ပဲဘုရားကျောင်းကြီးကို Tomb Raider ရုပ်ရှင်ဇာတ်ဝင်ခန်းမှာထည့်သွင်းပြီးတော့ရိုက်ကူးဖော်ပြခြင်းခံခဲ့ရဖြစ်ပါတယ်။ဒီလိုဆွဲဆောင်မှုတွေပြည့်နေတဲ့တပ်ပုံဘုရားကျောင်းကြီးရဲ့မြင်ကွင်းတွေကိုကျွန်တော်နဲ့အတူတူအခုပဲခန်းစားကြပါစို့ခင်ဗျာThank you.
အခုတချို့နေရာတွေမှာတော့အန္တရာယ်ရှိရဲ့အတွက်ကြောင့်မလို့သွားလာခွင့်ပိတ်ပင်ထားပါတယ်အခုလိုမျိုးဆိုင်းဘုတ်လေးတွေပြထားပါတယ်ဒီနေရာမှာတော့ဘုရားကျောင်းကိုထိန်းသိမ်းပြုပြင်ထားပြီးတော့မူလကပြိုပြက်နေတဲ့ပုံကိုပြထားပါတယ်အိန္ဒိယနိုင်ငံအကူအညီနဲ့မူလအတိုင်းကိုပြုပြင်ထားတယ်လို့ဆိုထားပါတယ်ဘုရားကျောင်းကြီးကတိတ်ဆိတ်အေဂျင့်နဲ့အတွင်ကိုစောင့်ပြီးတော့တဘာဝအတိုင်းတည်ရှိခြင်းရတယ်။တမျိုးဆွဲဆောင်နိုင်တဲ့ပုံစံတွေ့ရပါတယ်ဒါပြုံဘုရားကျောင်းကြီးကိုလေ့လာလို့ရပါပြီဆိုတော့အန်ကာအေရီးယားတည်းဟာကျွန်တော်တို့နောက်ထပ်ဘုရားကျောင်းတစ်ခုစီကိုခရီးဆက်ကြအောင်မယ်ဗျာဒါပြုံဘုရားကျောင်းကနေပြီးတော့ကျွန်တော်တို့ပြန်လည်ထွက်ခွာလာပြီးတဲ့နောက်မှာတော့အခုထပ်မံရောက်ရှိတဲ့နေရာကတော့အန်ကာရှေးအောင်မွေနဲ့ပန်းညံနေရထင်ရှားတဲ့နေရာတစ်ခုဖြစ်တယ်ဘာရောက်ဖရာကြောင်းမဖြစ်ပါတယ်ဖရာကြောင်းကိုတပ်ဖို့ဖရာကြောင်းကိုတိဆောက်ခဲ့တယ်ဘရင်ဂျာရာဗာမန်ခုနှစ်ကပဲတိဆောက်ခဲ့တယ်လို့ဆိုထားပါတယ်AD 12ရာစုနှောင်းပိုင်းကာလကနေပြီးတော့ AD 73ရာစုအစောပိုင်းကာလထိဆောက်လုပ်ခဲ့တာလို့ဆိုထားပြန်တော့ဘိုက်ရောက်ဘုရားကျောင်းနဲ့တပ်ဖို့ဘုရားကျောင်းဟာတပြိုင်တည်းတိဆောက်ခဲ့ရန်တူပါတယ်ဘုရားကျောင်းကိုဘုရင်ကနိုင်ငံတော်ဘုရားကျောင်းပြင်အသုံးပြုခဲ့ပြီးထိုအချိန်ကခမာအင်ပါယာရဲ့အုပ်ချုပ်ရေးဘာသာရေးဆိုင်ရာဘူအချက်ချာကြတဲ့အန်ခေါတုံမျိုးတော်နဲ့လည်းတစ်ဆက်တစ်ဆက်ထဲပါဝင်နေတာကိုတွေ့ရပါတယ်ဘုရားကျောင်းရဲ့ထူးခြားချက်ကတော့အဆင့်များစွာပါရှိပြီးတော့ကြီးမားတဲ့ကြောက်သားမျက်နှာတွေနဲ့ပုံဖော်ဆောက်လုပ်ထားတာဖြစ်ပါတယ်တချို့ကအဘရိုကီရှိဗာရန်ဆိုတဲ့ဂိယုနာနတ်ဘုရားရဲ့မျက်နှာတော်ကိုစားပြုတယ်လို့ဆိုကြပြီးတော့တချို့ကတော့ဘုရင်ဂျာရာဗာမန်ခုနှစ်ရဲ့မျက်နှာကိုပုံဖော်ထုစစ်ထားတယ်လို့ဆိုကြပါတယ်နောက်ထပ်ဘုရားကျောင်းမှာတွေ့ရတာကတော့အနုစိတ်လာတဲ့ကြောက်တွင်းပပုတွေနဲ့ခမာယာဇဝင်နဲ့ဟိန္ဒူဒန္နာယီလာဇတ်တော်တွေနဲ့ဗ
အရင်ရဲ့နေ့စဉ်ဘဝမြင်ကွင်းတွေကိုပုံဖော်ထုတ်စေကြတာဖြစ်ပါတယ်ဘုရားကျောင်းတော်ကြီးဟာအန်ကောဝေပြီးရင်ဒုတိယအကြီးဆုံးကျောင်းတော်လို့ဆိုကြပါတယ်။ခမန်းကြီးအားဖြင့် 1.2 ဟက်တာ 3 ဧကာကျောင်းဝန်းပါတယ ဘုရားကျောင်းရဲ့အနုပညာမြောက်ဆောက်လုပ်ထားပုံနဲ့စနစ်ကျလှပမှုဟာထင်ရှားပြီးတော့ဘုရားကျောင်းညှော်စင်တွေမှာပါတဲ့မျက်နှာတွေဟာအရေးတွက်အဖြစ်နှစ်ရာခန့်ရှိတယ်လို့ဆိုကြပါတယ်
ကမ္ဘောဒီးယားနိုင်ငံအန်ကာဧရိယာထဲမှာရှိတယ်အန်ကောဝေဘိုင်ယော့တပ်ရွန်အစရှိတဲ့ရှေးဟောင်းအမွေနဲ့နေရာတွေကိုကျွန်တော်တို့လေ့လာပြီးတဲ့အချိန်မှာမနေ့10နိုင်ခွဲအချိန်မှာတော့လာခဲ့တယ်ထိုင်းနိုင်ငံဘန်ကောက်မြို့ကိုပြန်လည်ပြီးတော့ခီးထုတ်ခဲ့ပါတယ်ခင်ဗျာအားလုံးပဲကျမ်းမာအဆင်ပြေကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ခင်ဗျာ